ပိုးရှိတော့အာကာသထဲဖြတ်တန်းသွားလာတဲ့တင်မောကြီးတွေကိုဓမြလိုက်တိုက်တဲ့ဓမြပိုကြီး Flynn ဆိုတဲ့လူရှိခဲ့ပါတယ်။ဒီနေ့မှာတော့အာကာသတခွင်ကတိုက်ရပါပစ္စည်းတွေနဲ့အတူ Flynn နဲ့သူ့အဖွဲ့ဟာရုတ်တရက်ပျောက်ကွယ်သွားခဲ့ပြီးယနေ့တိုင်ပျောက်ဆုံးနေခဲ့ပါတယ်။လူတော်တော်များများအတွက်တော့ဒီကိစ္စကမင်းပျောက်ဖြစ်သွားပြီမဲ့ Hawking လို့ခေါ်တဲ့ကောင်လေးကတော့သူကြီးလာရင်ဓမြပိုကြီးရဲ့ယတနာတွေကိုလိုက်ရှာဖို့အမြဲစိတ်ကူးရင်နေတတ်ပါတယ်။ဒီလိုနဲ့အချိန်12နှစ်လောက်ကြာခဲ့ပြီးအခုဆိုရင် Hawking ကလည်းလူပြိုပေါက်အရွယ်ကိုရောက်လာခဲ့ပါပြီ။ငယ်ကလေးကအာကာသခီးသွားတယောက်အရန်ဖြစ်ချင်ခဲ့တာကြောင့်ကိုနီကိုဟန်နဲ့ကြံပန်ပြီးကောင်းကင်ဘုံမှာပြန်ဝင်လေးရှိတဲ့ Hawking တယောက်ရင်စီကန်ချိုးဖောက်မှုတွေကြောင့်အမြဲလိုမော်တော်ဘီကယ်တွေနဲ့ညှိတည်တတ်ပါတယ်။ဖခင်မရှိတဲ့ဒီမီတာစုစာဝတ်နေရဲ့အတွက်တဲကိုကံဖွင့်ပြီးပင်ပန်းနဲ့ရုန်းကန်နေရတဲ့မိခင်ဖြစ်သူကို Hawking ကမရည်ရွယ်ဘဲနဲ့အမြဲတမ်းဒုက္ခပေးနေတယ်လို့ဖြစ်နေတတ်ပါတယ်။ကိုအားမလို့အားမရဖြစ်နေတဲ့ Hawking တယောက်ဒီဝင်ပြီးထိုင်နေတော့မမျော်လင့်ပဲအာကာသယင်တစည်းကသူ့ရဲ့ရှိမှပြက်ကျလာခဲ့ပါတယ်။အဲ့ဒီထဲကနေဂျိုသားလိတ်ကြီးတကောင်ပါလာခဲ့ပြီးသူ့နောက်ကနေတယောက်လိုက်လာနေတဲ့ပုံနဲ့ရပါတယ်။ဂျိုသားလိတ်ကြီးကို Hawking ကစေကူပေးဖို့အတွက်အိမ်ထဲကိုခေါ်လာခဲ့ပြီးမဲ့အခြေအနေကတော့တိတ်မဟန်တော့ပါဘူး။လိတ်ကြီးကသူနဲ့အတူပါလာတဲ့တစ်တာလေးကို Hawking ကိုပေးပြီးဆေးရုပ်ကိုတတိထားဖို့ပြောကတည်သွားပါတော့တယ်။ခဏကြာမှပဲသူတို့အိမ်ကိုဂျိုသားလိတ်ကြီးနောက်လိုက်လာတဲ့ဓမြအဖွဲ့ကရောက်လာတာကြောင့် Hawking တို့လည်းထွက်ပြေးရပါတော့တယ်။သူတို့ရဲ့မိသားစုစီးပွားရေးတစ်ခုဖြစ်တဲ့တဲကိုကန်လေးကတော့ဓမြတွေကြောင့်မီးလောင်ပြကျသွားခဲ့ပါတယ်။အဲအကြောင်းသူတို့ရဲ့အတိတိတ်ပတ်မြေသားရှင်ဒေါက်တာဒေဘက်ရဲ့အိမ်ကိုပဲတားမိနှစ်ယောက်လိုက်သွားလိုက်ရပါတော့တယ်။ Hawking ကလိပ်ပိုးတော့ပေးခဲ့တဲ့တစ်တာတွေကအလုံးလေးကိုကလီးလိုက်တဲ့အချိန်မှာတော့အာကာသမြေပုံတစ်ခုထွက်လာခဲ့ပါတယ်။ဒေါက်တာရော Hawking ရောကအံ့အားသင့်သွားခဲ့ပြီးဒီမြေပုံကပုံမြင်လို့ထင်နေတဲ့ဓမြပိုကြီး Flynn ရဲ့တိုက်ရပါရေနံနာတွေကိုဖွက်ထားတဲ့နေရာတစ်ခုဖြစ်နေပါတယ်။အဲဒါကြောင့်ငယ်လေးကလေးကအာကာသခီးသွားတယောက်အရန်ဖြစ်ချင်ခဲ့တဲ့ Hawking တယောက်အဲ့ဒီနေရာကိုအရန်အောင်မှသွားချင်နေပါတယ်။အဲ့ဒီနေရာကရေနံနာတွေကိုရအောင်ယူလာနိုင်ခဲ့မယ်ဆိုရင်တဲကုကန်အစ်စ်ကိုပြန်ဖွင့်ပေးနိုင်ရုံနဲ့မကပဲသူ့ဝါသနာကိုအကောင့်ထဲဖော်နိုင်မှာလို့ပြောပြီးသူ့အမေကိုခွင့်တောင်းပါတယ်။သူ့အမေကတော့စိတ်မချတာကြောင့်ဒေါက်တာကိုကူပြောပေးဖို့ပြောနေပေမဲ့တိတ်ပြန်ပညာရှင်တယောက်ဖြစ်တဲ့ဒေါက်တာကပါအဲ့ဒီနေရာကိုအရန်အောင်စူးစမ်းရှာဖွေခြင်းနေပါတယ်။မတော်နဲ့လို့လည်းပြောလို့မရတော့တဲ့အဆုံးမှာတော့အမေဖြစ်သူက Hawking ကိုတိတ်ဆိတ်မချပေမဲ့လည်းဒေါက်တာနဲ့အတူလွှတ်လိုက်ရပါတော့တယ်။အဲဒါကြောင့်အရင်ဆုံးတင်မောတစင်းကိုငှားဖို့အတွက်အာကာသလေဆိပ်ကိုရောက်လာခဲ့ပါတယ်။ထိတ်ကြိုက်ရွေးချက်ပြီးတဲ့နောက်ဆုံးမှာတော့ကပတိန်အမီလီယာရဲ့တင်မောကိုငှားဖို့ဆုံးဖြတ်လိုက်ပါတယ်။အမီလီယာကအမျိုးသမီးကပတိန်တယောက်ဖြစ်ပေမဲ့အာကာသထဲခီးပေါင်းများစွာထွက်ပူးတဲ့လူတယောက်ဖြစ်တာကြောင့်အရန်လဲနာမည်ကြီးပါတယ်။တင်မောပေါ်မှာတင်ဒေါက်တာကသူတို့ရေတနာကျွန်းကိုသွားမှဖြစ်တယ်ဆိုတဲ့အကြောင်းအားချောင်လိုက်တဲ့အချိန်မှာတော့အမီလီယာကဒေါက်တာရဲ့ပါဇက်ကိုလှမ်းပြီးပိတ်ထားလိုက်ပါတယ်။အမီလီယာကိုယ်တိုင်လည်းတင်မောပေါ်မှာပါတဲ့တင်မောသားတွေကိုမယုံကြည်တဲ့ပုံပေါက်နေပါတယ်။အမီလီယာကအခန်းတစ်ခုတည်းကိုခေါ်လာပြီးရေဒနာကျွန်းအကြောင်းကိုတင်မောပေါ်မှာမပြောဖို့ရဲ့မြေပုံကိုလည်းခန္ဓာကိုယ်ပေါ်မှာမထားပဲတစ်တာထဲမှာထည့်ထားဖို့ရဲ့ကိုမှာသွားပါတယ်။အဲ့ဒီနောက်မှာတော့တင်မောသားတွေကိုလိုက်ဆက်ပြီးဂျင်းဖို့ဆိုတဲ့စပုံမူးနဲ့မိတ်ဆက်ပေးတဲ့အချိန်မှာတော့ Hawking တယောက်မျက်လုံးပြူသွားခဲ့ပါတယ်။အဲ့ဒီဘိုးတော်ရဲ့ခန္ဓာကိုယ်အစိတ်ပိုင်းတွေကိုဆက်နဲ့အစားထိုးရတာဖြစ်ပြီးလိပ်ဘိုးတော်မသေးခင်ကဆက်ရက်ကိုတတိထားဆိုတဲ့စကားကြောင့် Hawking တယောက်ခက်ခင်းပဲနေပါတယ်။ Hawking ထွက်သွားပြီးတဲ့နောက်မှာတော့ဂျင်းဖို့ကသူ့ရဲ့အကောင့်လေးကို Hawking နောက်မှာလိုက်ကတ်နေဖို့မှားနေပါတယ်။ဂျင်းဖို့ရဲ့အကောင့်လေးရဲ့ထူးခြားချက်ကတော့ပုံစံတူမျိုးစုံပြောင်းလို့ရတဲ့ဂျိုသားလေးပဲဖြစ်ပါတယ်။နောက်တစ်ရက်မှာတော့ Hawking ကတင်မောကုန်းဘက်ကိုတန့်ရှင်းလုပ်နေတဲ့အချိန်အောက်ထပ်မှာတော့ဂျင်းဖို့နဲ့တင်မောသားတွေကအစည်းအဝေးတစ်ခုလုပ်နေပါတယ်။တကယ်တော့ဂျင်းဖို့တို့ကလိပ်ဘိုးတော်ရဲ့နောက်ကိုလိုက်လာတဲ့ဓမြအဖွဲ့ပဲဖြစ်ပါတယ်။တဲခုကန်လေးကိုမီးရှို့လိုက်တာကလည်းသူတို့အဖွဲ့ရဲ့လက်ချက်ဖြစ်ပြီး Hawking တို့လာလောက်မဲ့ဒီတင်မောပေါ်မှာလည်းကြိုးဆောက်နေတာဖြစ်ပါတယ်။အခုချိန်မှာသူတို့ကတင်မောကိုဓမြတိုက်ပြီးမြေပုံကိုအပိုင်သိမ်းလို့ရလောက်ပြီမဲ့မြေပုံကိုမဖွင့်တတ်တာကြောင့်တင်မောသားတွေဟန်ဆောင်ပြီးအချိန်ကောင်းကိုစောင့်နေတာပဲဖြစ်ပါတယ်။ဒီအဖွဲ့ထဲမှာတော့ဂျင်းဖို့ကခေါင်းဆောင်ဖြစ်ပြီးကြံတဲ့သူ့လက်အောက်ငယ်သားတွေကိုဟန်ဆောင်ထားတာမပေါ်အောင်နေခိုင်းပြီးသူကမြေပုံအကြောင်းကိုသိရဖို့အတွက် Hawking ကိုလိုက်ကတ်နေပါတယ်။တစ်ချိန်လုံးသွားသူစားသူဖြစ်လာတဲ့အချိန်မှာတော့ဂျင်းဖို့ကို Hawking ကခင်တွယ်လာခဲ့ပါတယ်။အချိန်ကြီးကြာလာတဲ့လောက်ငယ်ကလေးကဖခင်မြစ်တာငန်းနေတဲ့ Hawking အတွက်ဂျင်းဖို့ကအဖေတယောက်လိုတောင်ဖြစ်လာခဲ့ပါတယ်။စကားဆက်မိတဲ့အချိန်မှာတော့ Hawking ကဂျင်းဖို့ရဲ့ဆက်ရုပ်လက်တွေအကြောင်းမေးမိပါတော့တယ်။ဂျင်းဖို့ကသူ့အိမ်မက်နောက်တွေလိုက်နေရင်ဒီလိုဖြစ်သွားတယ်ဆိုတဲ့အကြောင်းပြောပြနေတော့မှပဲကြေတာရပောက်ကွဲလာတဲ့အချိန်ကတင်မောကိုဝင်ဆောင်มาတော့တယ်။တင်မောဘော်ကလူတွေအကုန်လုံးလည်းပြာရခတ်ကုန်ကြပြီးတင်မောဘော်ကနေပြုတ်မကြအောင်လို့ကိုစီကျိုးတွေနဲ့ခြိထားကြပါတယ်။အဲ့ဒီအချိန်ဂျင်းဖို့ဓမြအဖွဲ့တွေကတယောက်ကအမီလီယာရဲ့လက်ထောက်ကပတိန်ခြိထားတဲ့ကျိုးကိုဖျက်ပလိုက်တာကြောင့်တင်မောဘော်ကပြုတ်ကျပြီးတည်သွားခဲ့ပါတယ်။အမီလီယာကလည်းခက်ခဲနဲ့တင်မောကိုမောင်းနိုင်ခဲ့ပြီးပောက်ကွဲမှုအရှိန်ကနေလွတ်မြောက်လာတာကြောင့်အကုန်လုံးကပျော်နေကြပါတယ်။ခဏကြာမှာတော့လက်ထောက်ကပတိန်ပြောင်းနေမှတတိထားမိသွားပြီးခုနကကျိုးဖျက်လိုက်တဲ့ကောင်က Hawking ကိုကြောက်ချပါတော့တယ်။ Hawking ကလည်းသူမလောက်တဲ့အကြောင်းပြောပြနေပြီမဲ့အမီလီယာကတော့မယုံပဲအပြစ်တင်ပါတော့တယ်။ညရောက်တဲ့အချိန်မှာတော့သူမလောက်တဲ့ကိစ္စတစ်ခုအတွက်အပြစ်တင်ခံလိုက်ရလို့တင်းနေတဲ့ Hawking ကိုဂျင်းဘိုကနှစ်သိမ့်ပေးပါတယ်။ဂျင်းဘိုကလည်း Hawking ပေါ်တကယ်ကိုဂယူနာစိတ်ဝင်နေပါတယ်။နောက်ဆုံးမှာတော့တင်းမောကလည်းမြေပုံမှာပါတဲ့ရေဒနာကျွန်းကြီးနဲ့တဖြည်းဖြည်းနီးလာခဲ့ပါပြီ။ခဏကြာမှာတော့ဂျင်းဘိုကလက်ထောက်ကပတိန်ကိုတက်ခဲ့တဲ့သူ့တပည့်ကိုတွားဖြဲပါတော့တယ်။ဟိုကလည်းမခံပဲဂျင်းဘိုကအရင်လိုကြမ်းတမ်းနေတဲ့လူမိုင်းမို့တော့ပဲ Hawking နဲ့ပတ်သက်ပြီးစိတ်ထားတွေနူးညံ့လာတာကြောင့်အမိန့်တွေကိုလက်မခံချင်တော့ပါဘူး။ဂျင်းဘိုကတော့သူ
ဟော့ကင်းပေါ်ကောင်းပေးနေတယ်ဆိုတာကမြေပုံအတွက်ကြောင့်ရဲ့မြေပုံပေါ်ကပါတဲ့အချက်လက်တွေအကုန်သိတာနဲ့ဟော့ကင်းပါဝင်တင်မောပေါ်ကလူတွေအကုန်လုံးတက်ပြစ်မယ်လို့ပြန်ပြောပါတယ်ဒါပေမဲ့မထင်မှတ်ထားပဲသူတို့ပြောနေတဲ့စကားတွေအကုန်လုံးကိုအောက်ထက်ကိုဆင်းလာတဲ့ဟော့ကင်းကကြားသွားပါတော့တယ်ဂျင်းမိုကလည်းဟန်ဆောင်ထားတာတွေအကုန်ပေါ်သွားတဲ့အချိန်မှာတော့မထူးဆက်ခင်ပြီးစတင်ပြီးအကြမ်းဖက်ပါတော့တယ်။ဟော့ကင်းကရအောင်ထွက်ပြေးပြီးဒီအကြောင်းတွေကိုဒေါက်တာနဲ့အမီလီယာကိုတွားပြောပြပြီးထွက်ပြေးရပါတော့တယ်။အရေးပေါ်လှေအသေးလေးစီတွားနေတော့မြေပုံကိုဂျင်းမိုရဲ့အကောင့်လေးကယူပြီးပြေးတာကြောင့်အမြန်ပြန်လိုက်ယူလိုက်ရပါသေးတယ်။ကံကောင်းတာကအောက်တက်တဲ့မှာသူတို့တွားကျင်နေတဲ့ရတနာကြိုဖြစ်တာကြောင့်မြေပြင်ပေါ်ရောက်အောင်အမြန်ဆင်းသက်နေပါတယ်။ဒီလိုအမြန်ဆင်းသက်နေတဲ့အချိန်မှာပဲဂျင်းမိုတို့ကအပေါ်ကနေအမြောက်နဲ့ထုပါတော့တယ်။အမြောက်တန်ကြောင့်လှေလဲပျက်စီးသွားခဲ့တယ်လို့အမီလီယာကလည်းဒဏ်ရာရသွားခဲ့ပါတယ်။ထပ်ပြီးကံကဆိုးကျင်တော့ယူလာတဲ့မြေပုံကလည်းပုံစံမျိုးစုံပြောင်းလို့ရတဲ့ဂျင်းမိုရဲ့အကောင့်လေးဖြစ်နေပါတယ်။အမီလီယာကိုဒေါက်တာကစေကူတာပေးနေတော့မှပဲဟော့ကင်းကစိတ်ညစ်ညစ်နဲ့ဒီငယ်မြေတဝိုက်ကိုလိုက်ဆက်စုနေတော့ဘင်းဆိုတဲ့ပလက်ကျွတ်နေတဲ့စက်ရုပ်တစ်ကောင်နဲ့တိုးပါတော့တယ်။စက်ရုပ်ကသူ့မှာပါတဲ့မမ်မိုရီကားကပြောင်းနေတဲ့ပုံရပြီးသူကိုယ်တိုင်ဒီဂျိုဘောကိုဘယ်လိုရောက်လာလဲဆိုတော့မှတ်မိပဲဖြစ်နေပါတယ်။ဟော့ကင်းကလည်းအဖော်မဲ့နေတဲ့ဒီစက်ရုပ်ကိုတနာလို့သူတို့ပုံကုတ်နေတဲ့နေရာကိုခေါ်လာခဲ့လိုက်ပါတယ်။ဒါပေမဲ့ပလက်ကျွတ်နေတဲ့စက်ရုပ်ရဲ့စကားပြောတဲ့အရန်ကိုကြေတာကြောင့်ဂျင်းမိုတို့အဖွဲ့ကချက်ချင်းကိုရှာသိမ်းသွားခဲ့ပါတော့တယ်။ဒါပေမဲ့မြေပုံကိုရရင်အောင်မတုံးတတ်တဲ့ဂျင်းမိုကအလံဖြူထောင်ပြီးဟော့ကင်းတို့နဲ့လာညှိပါတယ်အစပိုင်းမှာရေဒနာတွေကိုရရင်တယောက်တော့ခွဲပြီးယူမယ်လို့ဟော့ကင်းကိုပြောပြီးညှိပေမဲ့မရတာကြောင့်မနေ့ဖြတ်မနေ့ရောက်လို့မှအเจ้าမပြတ်ရင်အကုန်လုံးကိုတက်ပစ်ပြီးမြေပုံမပါရင်တော့မှရေဒနာကိုဒီကြိုပေါ်မှာမြေလံပြီးရှာပစ်မယ်လို့ချိန်ကြပါတော့တယ်ဒါပေမဲ့ခက်တာတစ်ခုကဟော့ကင်းလက်ထဲမှာမြေပုံအစ်စ်ကမရှိတာကြောင့်ဂျင်းဖို့တော့မရှိတော့တင်းမောပေါ်တက်ပြီးရှာရပါတော့တယ်မြေပုံယူပြီးအပြတ်မှာတော့ဒီအကွက်တွေကိုကြိုတိနေတဲ့ဂျင်းဖို့ကဒေါက်တာတို့နှစ်ယောက်ကိုဖမ်းထားပြီးအကြက်ကင်ပါတော့တယ်အဲအကြောင်းဟော့ကင်းလည်းမတက်နိုင်တော့ပဲမြေပုံကိုဖွင့်လိုက်ရပြီးဂျင်းဖို့တို့ကိုလမ်းပြရပါတော့တယ်မြေပုံညှိုးနဲ့နောက်ကိုလိုက်သွားပြီးမယ်နောက်ဆုံးမှာတော့ဘာမှမရှိတဲ့နေရာတစ်ခုကိုပဲရောက်ရှိလာခဲ့ပါတယ်ဟော့ကင်းကမြေကြီးပေါ်ကအပေါက်တစ်ခုတည်းကိုမြေပုံထည့်လိုက်တဲ့အချိန်မှာတော့ပေါ်တယ်ကြီးတစ်ခုပေါ်လာခဲ့ပါတယ်ဒီပေါ်တယ်နဲ့ဆိုရင်အာဂါသတခွင်ကြိုက်တဲ့နေရာသွားလို့ရတာကြောင့်ဟိုရင်တုန်းကဓမြတွေပတ်တိုက်နေတဲ့ဓမြပို့ကြီးဖလင်းကိုဘယ်သူမှဖမ်းမမိခဲ့တာပဲဖြစ်ပါတယ်ဟော့ကင်းကဂျိုရဲ့အလဲဘက်ဟိုကိုနှိပ်လိုက်တဲ့အချိန်မှာတော့ဖလင်းရဲ့တိုက်ရပါရေဒနာတွေကိုအပုံလိုက်တွေ့လိုက်ရပါတော့တယ်ရတနာရဲ့အလေတဲတဲမှာတော့တီဆုံးသွားတာကြာပြီဖြစ်တဲ့ဓမြပုတ်ကြီးဖလင်းရဲ့အယိုးစုကြီးကိုလည်းတွေးလိုက်ရပြီးလက်ထက်ကစတစ်ပြားလေးကိုဆက်ရုပ်ကောင်းမှတက်ပေးလိုက်တဲ့အချိန်မှာတော့ဆက်ရုပ်ကမှတ်ညံနေအကုန်လုံးပြန်ရလာပါတယ်တကယ်တော့ဒီဆက်ရုပ်ကဖလင်းတို့ဓမြအဖွဲ့ကဆက်ရုပ်တရုပ်ဖြစ်ပြီးဖလင်းကသူ့ရတနာတွေကိုတယောက်မှခိုးလို့မရအောင်တေချာစီမံထားခဲ့တာပဲဖြစ်ပါတယ်ရတနာတွေကိုစိတ်ကြိုက်မှနေတော့မှပဲဂျိုရဲ့ဥတိုင်ကြီးကပောက်ကွဲထွက်လာပြီးအကုန်လုံးပြုတ်ကျကုန်မှာတော့တယ်အဲ့ဒီအချိန်ဂျင်းဘုတ်ကသူတယောက်တည်းရတနာတွေယူပြီးထွက်ပြေးလို့ရနေတာတော့မှဟော့ကင်းကိုပဲကဲပြီးအပေါ်ပြန်တက်လာခဲ့ပါတယ်အပေါ်ပြန်တက်လာနိုင်ခဲ့ပြီမဲ့ဂျိုတစ်ခုလုံးကမကြခင်ပောက်ကွဲတော့မှဖြစ်တာကြောင့်ဟော့ကင်းတို့တင်မောနဲ့အမြန်ပြေးရပါတော့တယ်ဒါပေမဲ့ပောက်ကွဲမှုကနေလွင့်ဆင်လာတဲ့အပိုင်းတစ်ခုကြောင့်တင်မောကဒီဂျိုကနေအချိန်မီထွက်ဖို့ခဲရင်းနေပါတယ်အဲ့ဒီအချိန်ဟော့ကင်းကပေါ်တယ်တဲကနေအန်ရကင်းနဲ့ဂျိုတစ်ခုစီကိုတင်မောကိုဖျက်မြောင်းဖို့စဉ်းစားပါတော့တယ်နေရာပြောင်းဖို့အတွက်ကလည်းတယောက်ယောက်ကခလုတ်ကိုနှိပ်ထားပေးဖို့လိုတာကြောင့်ဟော့ကင်းကသူစီးနေကြစကိတ်ဘုတ်နဲ့တွားပြီးနှိပ်ပေးလိုက်တာကြောင့်အကုန်လုံးကတေဘေးကနေလွတ်မြောက်သွားပါတော့တယ်ကျန်တဲ့လူတွေကတော့ဒီခီးမှာရွှေငွေတွေကိုမယူလာနိုင်ခဲ့ပဲလက်ပလာနဲ့ပြန်လာခဲ့ရပြီမဲ့အမျက်ထွက်သွားတာကတော့ဒေါက်တာပဲဖြစ်ပါတယ်ဘာဖြစ်လို့လဲဆိုရင်ရွှေငွေတွေမယူလာနိုင်ခဲ့ပြီမဲ့ကပတိန်ဖြစ်တဲ့အမီလီယာရဲ့အချစ်ကိုတော့ရအောင်ယူလာနိုင်ခဲ့လို့ပဲဖြစ်ပါတယ်တစ်ဖက်မှာတော့လွတ်လာပြီဆိုတာနဲ့ထောင်ထဲမသွားခြင်းနဲ့ဂျင်ဘိုကတော့ဘယ်သူမှမသိခင်တင်းမောဘော်ကနေလှေသေးလေးနဲ့ပြေးဖို့လုပ်နေပါတယ်ဟော့ကင်းကတော့ဒါကိုတတိထားမိသွားပြီပဲဂျင်ဘိုကိုတွားခွင့်ပေးလိုက်ပါတယ်ဘာဖြစ်လို့လဲဆိုရင်ရွှေငွေတွေထက်သူ့အသက်ကိုကယ်ခဲ့ပေးပြီးအဖေတယောက်ရဲ့မြစ်တာတွေပေးခဲ့တဲ့ဂျင်ဘိုကိုဒုက္ခမရောက်စေချင်တာကြောင့်ပဲဖြစ်ပါတယ်ဂျင်ဘိုကလည်းမတော်ခင်ခဏလေးမှသူ့အိတ်ထဲဖွက်ထားတဲ့ရတနာတီတချို့ကိုဟော့ကင်းကိုပေးခဲ့လိုက်ပြီးထွက်သွားပါတော့တယ်နောက်ဆုံးမှာတော့ဟော့ကင်းကအန်ရကင်းကင်းနဲ့သူ့အမေစီပြန်လာနိုင်ခဲ့ပြီးဂျင်ဘိုပေးလိုက်တဲ့ရတနာကြီးကြောင့်ပျက်စီးသွားတဲ့သူတို့ရဲ့တဲကိုကန်ကိုအသစ်ပြန်ဆောင်နိုင်ခဲ့ပါတယ်ဒေါက်တာနဲ့အမီလီယာကလည်းလက်ထပ်လိုက်ကြပြီးကလေး၄ယောက်အထိယူကဟော့ကင်းတို့တဲကိုကန်မှာပျော်နေရင်ဇက်သိမ်းသွားခဲ့ပါတယ်